မင်္ဂလာပါရှင်မင်္ဂလာပါ DVB ရုံမြင့်တန်ကြားရဲ့သတင်းစာဘဝဖတ်ဆရာများအစီအစဉ်ကနေကြိုဆိုပါရစေရှင်ဟုတ်ကဲ့ဒီကနေ့မေလ29ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေအများကြီးတွေကနေပြီးတော့ကောင်းတို့ရဲ့သတင်းတွေကိုကျွန်မမူးမြင့်စင်နဲ့အတူကျွန်မသူစာလင်းတို့ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့မသူစာလင်းရေဘာသတင်းတွေများထူးထူးခြားခြားတွေ့ပါလဲရှင်ဟုတ်ကဲ့ပါရှင်ဒီနေ့ထွက်တဲ့ဒီသတင်းစာတွေရဲ့မြန်တဖုံသတင်းတွေကဆိုဒီပထမဆုံးအနေနဲ့ရွေးချယ်ထားဆိုတော့ဒီ7 day နှစ်စဉ်သတင်းစာမှာပါတဲ့သတင်းလေးပါတရားသူကြီးတွေတဲ့ကျန်းသစ်စာဆိုရမယ်ဥပဒေကြမ်းကိုအမျိုးသားလွှတ်တော်မှာအတည်ပြုတယ်ဒါကမနေ့ကတော့ဒါမေလ28ရက်နေ့မှာဒါအမျိုးသားလွှတ်တော်မှာအတည်ပြုလိုက်တာလည်းဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းပြည်သူ့လွှတ်တော်မှာဆက်လက်ဆွေးနွေးသွားဖို့ရှိတယ်ဆိုပြီးတော့လည်းရေးသားထားပါတယ်ရှင်ဟုတ်ကဲ့ပါပုံမှန်ဆိုလို့ရှိရင်တရားသူကြီးကဒီကျန်းသစ်စာမကျိန်းဆိုဘဲနဲ့တော့အမှုတွေလို့တက်တွေလို့ကပဲကျန်းသစ်စာကျိန်းဆိုတယ်ပေါ့အဲ့တော့ဖြေတဲ့သူတွေကတော့အမှန်တိုင်းဖြေတယ်ပေါ့အဲ့တော့ဆုံးဖြတ်ပေးမဲ့ဟိုပုဂ္ဂိုလ်တရားသူကြီးကိုယ်တိုင်လည်းကျန်းသစ်စာကျိန်းဆိုပြီးတော့မှဒါဟုတ်ဆုံးဖြတ်လို့ရှိရင်ဒါမျှတမယ်လို့เนาะဟုတ်ကဲ့ရှင်နောက်ထပ်ဒီသတင်းတစ်ပုဒ်အနေနဲ့ကတော့ဒီ Daily 11သတင်းသားမှာပါတဲ့သတင်းလေးပါဆရာတော်ဦးဝီရသူကိုတဲ့ရောင်တိုင်းဒေသကြီးအနောက်ပိုင်းခရိုင်တရားရုံးကပုံမှန်1-4ကကြီးဖြင့်တဲ့ဖန်ဝင်ရန်ထုတ်ပြန်လိုက်ပါတယ်တဲ့ဒါမေလ28ရက်နေ့မှာဒါဒီအနောက်ပိုင်းခရိုင်တရားရုံးကနေပြီးတော့ဖန်ဝင်ရန်ထုတ်ပြန်လိုက်တာပါဒါနဲ့ပတ်သက်ပြီးတော့ဒီမှာဒီအနောက်ပိုင်းခရိုင်တရားရုံးရဲ့ဒါဒုခရိုင်အုပ်ချုပ်ရေးမှူးဦးစန်းမင်းကဒါဒီဒါပိုက်ခံတရားမှာဥဒိုက်လျှောက်ထားပြီးတော့တရားဆွဲဆိုလိုက်တာပါ။ဘာကြောင့်ဒီတရားဆွဲဆိုရဲဆိုတာကိုတော့မသိရသေးဘူးဆိုပြီးတော့ဒီ Daily 11ရေးသားထားပါတယ်။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ရှင်။နောက်ထပ်ဒီသတင်းတစ်ပုဒ်အနေနဲ့ကတော့ဒီစံတော်ချိန်နှစ်စဉ်သတင်းသားမှာပါတဲ့သတင်းလေးပါပဲ။မြစ်ဆုံစီမံကိန်းစာချုပ်တဲ့တလအတွင်းပြည်သူကိုချပြရန်တောင်းဆိုတဲ့ဒါတော့မနေ့ကတော့ဘူထောင်မြို့နယ်ဒီ OK Hotel မှာကျင်းပတဲ့ဒါသတင်းသားရှင်းလင်းပွဲမှာဒါပြောလိုက်တာပါ။ဒါဒီနိုင်ငံလုံးဆိုင်ရာကိုယ်ရက်ကနေပြီးတော့တောင်းဆိုလိုက်တာပါဒီဆိုရလို့ဒီတလအတွင်းဒါမင်းကဟို28ရက်နေပေါ့မေလ28ရက်နေ့နောက်ဒီဂျွန်လ28ရက်ဒီတလအတွင်းမှာဒါအကြောင်းပြန်ပေးဖို့ပေါ့နော်ပြည်သူကိုချပြပေးဖို့တောင်းဆိုရဒီတလအတွင်းမှာဒီသက်ဆိုင်ရာဌာနတွေကဒါအကြောင်းမပြန်ဘူးဆိုရင်တို့အနေနဲ့ဆက်ပြီးတော့ဒါဒီကိစ္စနဲ့ပတ်သက်ဆက်လက်လှုပ်ဆောင်သွားဖို့ရှိရဆိုပြီးတော့လည်းပြောထားတာရှိပါရဲ့ရှင်ဟုတ်ကဲ့ပါရှင်အဲ့တော့ဒီဥစ္စာကိုဒါနိုင်ငံလုံးဆိုင်ရာเนาะဒီမြေဆုံစီမံကိန်းနဲ့ပတ်သက်ပြီးတော့ဒီဖြတ်သိမ်းရေးပေါ့ဟုတ်ကဲ့နိုင်ငံလုံးဆိုင်ရာကွန်ရက်ကနေပြီးတော့သူတို့တောင်းဆိုတာပေါ့လေဟုတ်ကဲ့ကျွန်မကတော့ဒီမှာအာ The Voice Daily ထဲမှာပါတဲ့ဟို Editor အော်ပေါ့လေဖတ်ပြခြင်းပါတယ်အဲ့ဒါကတော့မြန်မာတို့နဲ့ပရင်ရောင်နဲ့ဟုတ်ကဲ့ဟိုပရင်ရောင်ဆိုလို့ဟိုအလှပစင်ပစ္စည်းပရင်ကိုပြောတာမဟုတ်ဘူးမပရင်ရောင်ဆိုတာကတော့အကုန်လုံးသိပါတယ်ဒါဟာဒီအရက်ဘီယာရဲ့အရောင်ကိုနော်ဒါတင်စားကြတာဖြစ်ပါတယ်အဲ့တော့သူကလည်းဒီမှာခေါင်းကြီးပိုင်းဟိုရေးပေမဲ့ပေါ့နော်ဒါကဒီအရက်ရမကာတောက်သုံးရေးကိုအပေးအမြောက်လုပ်တဲ့ဟာမဟုတ်ပါကြောင်းဆိုပြီးတော့စကားပလင်ရယ်ကြိုခံထားသေးရဲ့အဲ့တော့ကျမလည်းပိုစိတ်ဝင်စားပါရယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့တော့မြန်မာနိုင်ငံမှာဈေးကွက်စီးပွားရေးစတင်ခဲ့တယ်လို့ဆိုတဲ့1990ပြည့်နှစ်အလယ်ပိုင်းလောက်ကစပြီးတော့ဒီနှစ်ပေါင်း25နှစ်ကျော်30နီးပါးကာလအတွင်းမှာတဲ့အရက်တောက်သုံးမှုကဟိုအရန်ကိုမြင်မာခဲ့တယ်ပြီးတော့အမျိုးသားတွေဒါမကအမျိုးသမီးတွေပါတောက်လာတယ်ပေါ့နော်ဟုတ်ကဲ့ရှင်တငယ်ချင်းမိတ်ဆွေအပေါင်းအသင်းများလောက်ဖို့ကိုင်မဲ့များတွဲဆောင်ပွဲကနေပြီးတော့ရွရွတလေးနဲ့ဆိုင်တဲ့ဘာသာရေးနဲ့ဆိုင်တဲ့ဒီပွဲလန်းသဘင်တွေပျော်ပွဲရွှင်ပွဲတွေမှာဒီလိုမျိုးအရက်ဘီယာတွေကမပါမဖြစ်เนาะအဲ့လိုမျိုးအခန့်စရာတစ်ခုဖြစ်လာပါတယ်တဲ့ဒီ1980နောက်ပြီးတော့ဒီ1990ပြည့်အစောပိုင်းပေါ့เนาะအဲ့လိုကာလတွေတုန်းကကြတော့အရက်တောက်သေးသူတွေအနေနဲ့ကဘုံဆိုင်လို့ခေါ်တဲ့အရက်ဆိုင်တွေကိုပုံရှုပ်ွယ်ရှုပ်ဝင်ရောက်တောက်သုံးခဲ့ကြပြီးမဲ့လေအခုခေတ်ကာလမှာဆိုရင်တော့ဒီရက်ွက်တိုင်းလက်ညှိုးထိုးမလွဲလောက်အောင်ခက်စိတ်စိတ်ရှိနေတဲ့အရက်ဆိုင်တွေမှာအမျိုးသားရောအမျိုးသမီးပါပွန့်ပွန့်လင်းလင်းတောက်သုံးလာကြပြီပေါ့နော်ဟုတ်ကဲ့ရှင်ဒါကိုလည်းတွေ့နေရပါတယ်ဟုတ်ခုနောက်ပိုင်းမှာဆိုလဲဒီခုဘားတွေပေါ်လာတယ်ဘားတွေမှာဆိုအမျိုးသားရောအမျိုးသမီးရောဒါဈေးကြီးကြီးပေးဝယ်ပြီးတော့တောက်ရတာပေါ့နော်ဟုတ်ကဲ့အဲ့ဒါကြီးလည်းဒီနေရာတိုင်းလို့လို့မှာဒီဘားဆိုင်တွေကပေါ်လာပြီပေါ့နော်ဟုတ်ပါတယ်အဲ့တော့အရင်လိုပုံရှိုးကွယ်ရှိုးလဲဟိုတောက်နေခြင်းစရာမလိုတော့ဘူးပေါ့လေဟုတ်ကဲ့အဲ့တော့မြန်မာနိုင်ငံမှာအခုခေတ်ကာလမှာတောကျုံအောင်ကြားကအစာမျိုးကြီးပြကြီးအထိအရရောင်းတဲ့စားတောက်ဆိုင်တွေရောကုန်စုံဆိုင်နဲ့စတိုးဆိုင်ကြီးတွေမှာပါအလွဲတကူဝယ်ယူနိုင်တယ်လို့တဲ့ဈေးနှုန်းကလည်းတခြားနိုင်ငံတွေနဲ့နှိုင်းယှဉ်လို့ရှိရင်တော်တော်ဟိုအာဈေးတက်တာနဲ့ဈေးပေါနေရပေါ့နော်အဲ့ဒါကိုလည်းသတိပြုမိပါတယ်တဲ့မြို့နယ်တိုင်းလက်ညှိုးထိုးမလွဲအရက်ဆိုင်ပေါများလွန်းတယ်လို့တောက်သုံးသူတွေကလည်းဆိုင်တိုင်းနီးပါအပြည့်အစုံသဘောမျိုးဖြစ်နေတဲ့အတွက်တေချာတဲ့စီးပွားရေးလုံလို့ချင်းဒါအရက်ဆိုင်ဖွဲ့မှလာလို့ပြောဆမှတ်တွင်နေတဲ့ကာလတောင်ဖြစ်နေပါတယ်တဲ့အဲ့တော့အရက်တွေကိုမြန်မာငွေဒါကြက်5-600ကနေစပြီးတော့1000 2000အထိအလွယ်တကူဈေးပေါ်ပေါ်နဲ့ဝယ်လို့ရတဲ့ခင်မှာအရေးအသွေးညံ့ဖြစ်တဲ့အရက်တွေကိုဒီမြန်မာနိုင်ငံသားတွေအနေနဲ့ဟိုဘလောက်အတိုင်းအတာအထိတောက်သုံးခဲ့ပြီးပြီလဲတောက်သုံးနေတယ်လဲဆိုတာအရန်ကိုအရေးကြီးတဲ့မေးခွန်းပါပဲတဲ့ပို့ပြီးတော့ရင်လေးစရာကောင်းတာဟာတော့တဲ့လူငယ်လူရွယ်တွေအနေနဲ့အရေးအသွေးညံ့ဖြစ်လို့တဲ့အရက်တွေကြောင့်ယောဂအမျိုးမျိုးဖြစ်ပြီးတော့ဒီ quality of life ခေါ်ဘဝအရေးအသွေး
จ้าเส้นปลากรวยตัวเมื่ออันนี้เยอะไปเลยไอ้เราเนี่ยมันเองไงมาซาตงตุ้มยากากรวยเต็มพวยตามก็เอฟดีก็บ้าในงานนั้นเนี่ยเบี้ยอันนี้ก็ยังสักลงว่าเทมตัวไปตาวงยูมุกเกินส์ว่าสีว่าชาเนี่ยเยอะเบียร์ฉันมันก็ลงงานด้วยกูสนิทจะพอทบีเอเยี่ยชูใจมาพี่เดลูตัวเราตัดที่เปล่าดูเยี่ยมมาเลยบอกเลยโอเควาเส้นดีไอ้เราเอาบอกเบียร์เข้ามาคุณนอกจากที่เต้นได้บอกเนี่ยดีมีมาได้ไม่เส้นเต้นได้มาปาร์ตี้เต้นได้กูพับจับไปจิมาเลย สบายใจเลยสันตันจริงแต่ตอนนี้ต้องนอนชิดทางหูเลยสันตันว่าตินโจกาเวียบเบิกเกอร์มาเลยเด้อแต่ในปัตตาบีสันว่าตินโจกาแต่เมื่อไหร่นักสักคนยังนี่ก็ได้เปลี่ยนใจหาบารีบ้าจังเวียบเกอร์สุรทีเดียวนั่งเงาเวลัวยุติยันเนี่ยปะก็สบายใจจะเส้นมีจังปีเรื่อยมาเสียสันตันจริงแต่ตอนนี้ต้องชิดทางหูได้ที่สันว่าตินโจกาเนี่ยเวียบเบิกเกอร์มาเลยเช่นไปเลยแต่ในปัตตาบีเอาเปลี่ยนท่าสุรเดียวจะมาสูงเนี่ยยุติยันจะเส้นตัวเลยสบายใจจะเส้นตัวเลยก็เช
ူတွေကိုယ်တိုင်ကျင်တဲ့အတွက်တွေ့တဲ့ဒိုင်ဥမှာတန်ချိန်3,000-2,000ကျော်တဲ့ပေးဝယ်ခဲ့ပြီးတဲ့အုတ်တွင်းမှာတော့18,000ကျော်ဝယ်ပေးပြီးပြီတဲ့ဈေးကုန်းမှာလည်းဆွေးနွေးတယ်ဒါပေမဲ့အဲ့ဒီမှာကစပားမထွက်သေးပဲစပားသေး5,000မပေးနိုင်လို့ဆိုပြီးဆန္ဒပြခဲ့တာရှိတယ်ဆိုပြီးပြောထားတာတော့ဒါလက်ရှိမှာဆိုလဲဒီမိုးရွာသွန်းတဲ့အတွက်ဒီစပားရိတ်သိမ်းချိန်မှာမိုးရွာသွန်းတဲ့တောင်သူတွေနေတဲ့ဒါအခက်ကြုံတဲ့အတွက်ဒီစပားဈေးကဈေးကောင်းမရရှိဘောနော်မနက်ညဆန်သမားတင်းကျုံနေတဲ့စပားအခြေခံဈေးနှုန်းနဲ့ပတ်သက်ပြီးစတင်ကြေညာကလေးကအလေးချိန်46ပေါင်နဲ့အစိုးရ14ရာခိုင်နှုန်းအဲ့သတ်မှတ်ထားတဲ့ရေသွေးကောင်းနေပါဦးနဲ့စပားကိုသာတဲ့တင်းတရာလင်း75သိန်းဈေးနှုန်းဖြင့်ဝယ်ယူပေးမိဖြစ်ကြောင်းနဲ့တရားဝင်ထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်တဲ့ယခုမှာတော့4သိန်း4000ဖြင့်ဝယ်ယူထားသည့်စပားတွေကိုတဲ့ပြန်လည်အချောက်ခံခြင်းအယော့အတွက်နဲ့ရေသွေးပြည့်မီရင်အစင်းစင်ဆောင်ရွက်ပါကတင်းတရာကိုတဲ့5သိန်း2000အထိကုန်ကျနေကြောင်းဆက်လက်ပြောထားပါတယ်တဲ့ဒါပြင်းနဲ့ဝယ်ယူတဲ့စပားမျိုးတွေကလည်းရေသွေးမျိုးစုံနဲ့အခြေအနေမျိုးစုံအမျိုးအစားစုံဖြစ်တဲ့ဝယ်ယူသည့်စပားတွေမှာလေလွင့်ပျက်စီးမှုမဖြစ်စေရနဲ့အချိန်တိုအတွင်းမှာစုပြုံထွက်ပေါ်လာတဲ့စပားတွေကိုပြည်တွင်းပြည်ပဈေးကွက်တွေတဲ့အခြေအနေပုံမှန်မဟုတ်သောကာလမှာညီမနိုင်ငံဆန်စပားတင်းကျုပ်ရဲ့အသင်းဝင်ဆန်ဆက်တွေတဲ့ကုမ္ပဏီတွေနေတက်နိုင်သမျှကြိုးစားဝယ်ယူပေးနေရကြောင်းသိရှိရတယ်ဆိုပြီးတော့ဒီမှာရေးသားထားပါတယ်ဒီမှာနောက်ဆုံးမှရေးသားထားတာတော့ထဲစီမီပြတ်တောက်မှုတွေကြောင့်ဆန်ဆက်လုပ်ငန်းတွေဖြစ်အနေဖြင့်လည်းပုံမှန်ဆက်ပုံမှန်လည်းမလဲပတ်နိုင်တဲ့အခြေအနေတည်တဲ့လက်ရှိဆန်စပါးဈေးကွက်ပေါ်ကြီးစွာတက်ရောက်မှုရှိနိုင်ကြောင်းပြောကြားထားပါတယ်။ဒါတော့ဒီလျှက်စင်ပြီးပြက်လို့ဒီဆန်ဆက်တွေကပုံမှန်မလဲပတ်နိုင်တဲ့အတွက်ဒါစပါးတွေကဒီမှာဒီဆန်ဆက်တွေမှာပုံထားတဲ့အခြေအနေအဲ့ဒါကိုသူပြောချင်တာပါ။ဟုတ်ကဲ့ပါရှင်အဲ့ဒီစပားပေါ့နော်ရာသီဥတုကြောင့်မဖြစ်ပါဖြစ်ဒီလိုစပားအေးအသွေးနောက်ပြီးတော့ဒီစပားဈေးအတက်အကျနောက်ပြီးတော့ဒါပြည်ပကိုတင်ပို့လို့ရမရပိတ်ထားမပိတ်ထားဒါမျိုးတွေကဒီအများကြီးပဲဒီဆန်စပားနဲ့ပတ်သက်နေတဲ့ဟိုကိစ္စရက်တွေအတွက်ကိုအရန်ကိုအရေးကြီးပါတယ်ဟုတ်ကဲ့ရှင်ဒါဒီအရေးကြီးဟိုအများဆုံးထိခိုက်တာတော့ဒီတောင်သူတွေပဲထိခိုက်တာပေါ့နော်ဒီစပားပေါ်ကြီးကမှဒီလိုကိစ္စတွေဖြစ်တဲ့အတွက်ဒါဒီစပားကြီးကကြာဆင်းနေရပေါ့ဟုတ်ကဲ့အခုကျမပြောပြခြင်းနဲ့ဗာသတင်းကတော့ခက်တူတူလေးပါပဲဟုတ်ကဲ့ရှင်ဒါပေမဲ့ထူးထူးခြားခြားဗာမြန်မာထုတ်ဘတ်စကားတွေကိုဟောင်ကောင်နဲ့စင်ကာပူကိုတင်ပို့မယ်တဲ့အဲ့တော့ဒါကတော့ The Voice Daily မှာပါတဲ့သတင်းပါဒီမှာသူ့ရဲ့မျက်နှာဖုံးမှာဆိုလဲတကယ့်ကိုကားအကြီးကားကောင်းနေပဲပေါ့နော်ဗာအဲ့ဖိုတိုလေးမှာဆိုရင်တော့ဒါမြန်မာနိုင်ငံမှာပထမဦးဆုံးစတင်ထုတ်လုပ်တဲ့နော်စင်ကာပူအခြေစိုက် SC Auto မြန်မာကုမ္ပဏီရဲ့ဒါဘတ်စကားစက်ရုံတွေဖွင့်ပွဲဆိုပြီးတော့သူကရေးထားတယ်အဲ့တော့ဒီကနေပြီးတော့ထုတ်မဲ့သဘောပေါ့လေအဲ့တော့မြန်မာနိုင်ငံမှာတက်ဆင်ထုတ်လုပ်တော့ SC Auto မြန်မာရဲ့ခရီးသည်တင်ဘတ်စကားတွေကိုပြည်ရင်းမှာရောင်းချမဲ့အပြင်ဟောင်ကောင်နဲ့စင်ကာပူကိုပါတင်ပို့ရောင်းချသွားမယ်တဲ့အဲ့ဒီ SC Auto မြန်မာအနေနဲ့လက်တလောမှာတစ်နှစ်ကိုဒီခရီးသည်တင်ရင်အစီးတရာเนาะထုတ်လုပ်မယ်ဆိုပြီးတော့မှန်းထားတယ်နောက်ပိုင်းလို့ရှိရင်ဒီအာဆီယံနိုင်ငံနဲ့ဩစတြေးလျအထိပါသူတို့တင်ပို့ရောင်းချဖို့ရည်ရွယ်ထားတယ်ပေါ့အဲ့ဒီစက်ရုံမှာလည်းတစ်နှစ်ကိုကားစီးရေ600အထိထုတ်လုပ်နိုင်တဲ့စက်ရုံဖြစ်တဲ့အတွက်နောက်ပိုင်းမှာဟိုသူတို့ပြောတဲ့အဲ့ဒီပမာဏအထိကိုဒါတိုးမြှင့်ပြီးတော့ထုတ်လုပ်ရောင်းချသွားမယ်ဆိုပြီးတော့ကုမ္ပဏီကနေပြီးတော့သိရပါတယ်အဲ့ဒီစက်ရုံကိုဒီရန်ကုန်မြို့မင်္ဂလာတို့မြို့နယ်မှာမေလ28ရက်ကစတင်ဖွင့်လှစ်ခဲ့တယ်အဲ့ဒီစက်ရုံဖွင့်ပွဲမှာလည်းစင်ကာပူနိုင်ငံအခြေစိုက်ဒီ SC Auto မြန်မာကနေပြီးတော့ပထမဆုံးထုတ်လုပ်ရောင်းချမဲ့ဘတ်စကားဖြစ်တဲ့ဒီ SC New Star ပေါ့နော်အဲ့ဒီကားတစ်တွေကိုမိတ်ဆက်ပြသခဲ့ပါတယ်အဲ့တော့ဒီ SC Auto Group Company ဆိုတာကလည်း1996မှာစတင်တည်ထောင်ခဲ့ပြီးတော့အဆင့်မြင့်ဘတ်စကားတွေကိုကိုယ်တိုင်ဒီဇိုင်းရေးဆွဲထုတ်လုပ်နေတဲ့ကုမ္ပဏီကြီးတစ်ခုဖြစ်ပါတယ်တဲ့အဲ့တော့ဟုတ်ကဲ့အဲ့တော့ဒါမြန်မာနိုင်ငံကနေလဲဒါ
ဘတ်စကားတွေထွက်တော့မယ်ပေါ့လေဟုတ်ကဲ့ရှင်ဒီညီမနိုင်ငံထွက်တော့တာဒါဘီပေါ့တင်ဖို့နိုင်တော့မှာဒါဟိုရက်ကသတင်းတွေမှာဆိုလဲဒီတိုတာကားကုမ္ပဏီကနေပဲဒီတီလဝါစိတ်ကမ်းမှာဒါဆက်ယုံတည်ထားပြီးညီမနိုင်ငံမှာဒါကားတွေထုတ်လို့လုဆောင်နေရဆိုပြီးရေးသားထားတယ်လည်းတွေ့ရပါတယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ရှင်နောက်ထပ်ဒီသတင်းတစ်ပုဒ်အနေနဲ့ကောက်ဒီ The Voice သတင်းသားမှာပါတဲ့သတင်းလေးပါဒါကတော့အဂတိလိုက်စားမှုနဲ့ပတ်သက်တဲ့သတင်းလေးပါခရိုင်ဥပဒေအရရှိနေတဲ့စခန်းမှုတစ်ဦးကိုအဂတိလိုက်စားမှုဖွင့်တဲ့တောင်ဦးခရိုင်ဥပဒေအရရှိတဲ့ဦးမမောင်အေးနဲ့စွာမြို့နယ်ရဲစခန်းမှုတဲ့ရဲအုပ်နေလင်းအောင်တို့ကိုအဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်56ရာတဲ့မေလ29ရက်နေ့မှာအမှုဖွင့်ကောင်းဖွင့်ခဲ့ကြောင်းတဲ့ကော်မရှင်ထံမှသိရှိရပါတယ်တဲ့သူတို့နှစ်ဦးနဲ့စွာမြို့နယ်ရဲစခန်းမှုတဲ့ရဲအုပ်နေလင်းရံကိုပြင်မာမြို့နယ်ရဲစခန်းမှာဖမ်းမိထားပြီးတဲ့ခရိုင်ဥပဒေရရှိမှာတလခွင့်ယူပြီးမိသားစုလိုက်ခီးထွက်နေတဲ့ဖြစ်နဲ့စုံစမ်းရှာဖွေနေစေတာဖြစ်ကြောင်းနဲ့တောင်ငူခရိုင်ရဲတပ်ဖွဲ့ရုံးကရဲရရှိတို့ကပြောကြားထားပါတယ်တဲ့ဒေသရှင်မြို့နယ်စွာမြို့နယ်အေးတာယာဒီမောင်ပိုင်နဲ့မတ်တူတူဝေတို့ချစ်ကြိုက်ပြီးတဲ့ခိုးရလိုက်ပြေးကတဲ့ရဲတလိအရာလက်ထက်စာချုပ်ချုပ်ဆိုခဲ့ပါတယ်တဲ့သို့တော်မီမတ်တူတူဝေရဲ့ဖခင်ကမကျေနပ်ရေးအစာရွေးစခန်းမှာအမှုဖွင့်ရတဲ့မောင်ပိုင်နဲ့သူရဲ့အဖိုးနှစ်ဦးတဲ့ထုတ်ကြပြီးတဲ့အမှုဖွင့်ခံရကြောင်းတဲ့ကော်မရှင်ကထုတ်ပြန်ကြရသိရှိရပါတယ်တဲ့ဒီအမှုနဲ့ပတ်သက်ပြီးတောင်ငူခရိုင်ဥပဒေရရှိဦးမမောင်အေးရတဲ့အမှုဖွင့်ခံရသူတွေထံကနေတအူးကို70သိန်းနှုန်းနဲ့30အတွက်7သိန်းနှုန်းတွေကိုတဲ့ရှင်းနေမှာတဆင့်တောင်းခံရယူခဲ့ကြောင်းတဲ့ငွေရပြီးနောက်နှစ်ဦးကိုတဲ့မူတဲ့လှုပ်ပေးရန်နဲ့မောင်ပိုင်တအူးတဲ့ကိုသာတရားစွဲရန်ဥပဒေထင်မြင်ချက်ပေးခဲ့ကြောင်းတဲ့အဲ့ထုတ်ပြန်ချက်ရသိရှိရပါတယ်တဲ့စော်မြို့နယ်ရဲစခန်းမှုရဲအုပ်နေလင်းအောင်အားတော့တဲ့အမှုဖွင့်ခံရသူတွေဘက်ပါတဲ့လိုက်ပါဆောင်ရသူတူထန်နေပြီးတော့တူကငွေကျပ်3သိန်းတောင်းခံခဲ့ပြီးတဲ့အထက်တန်းရှိနေစီကစီစဉ်ပေးတဲ့ KTV တဲ့ဘီယာဆိုင်နေမှာဝန်ဆောင်မှုတွေကိုရယူတဲ့ဖြစ်နဲ့ယာရုတာဝန်ကိုအလွဲသုံးသားလို့ရအာဒီလိုက်စားမှုကျူးလွန်သူကိုစစ်ဆေးပေါ်ပေါက်ခဲ့ကြောင်းနဲ့ထုတ်ပြန်ရရှိပါတယ်တဲ့ဒီမှာနောက်ဆုံးမှသူရေးသားထားတာဆိုတော့ဒါကြောင့်နဲ့တောင်ငူခရိုင်ဥပဒေရရှိဥမမောင်အေးနဲ့တဲ့စွာမြေစွာနယ်ရဲမြေရဲစကမ်းမှုတဲ့ရဲအုပ်နေလင်းအောင်တို့ကိုအဂတိလိုက်စားမှုတပ်ဖြတ်ရေးဥပဒေပုံမှ56ရာတဲ့တောင်ငူမြို့နယ်ရဲစကမ်းနဲ့ရေတားရှင်မြို့ရဲစကမ်းတို့မှအမှုဖွင့်ခဲ့ပြီးတရားစွဲဆိုအရေးယူနိုင်ရေးဆက်လက်ဆောင်ရွက်နေကြောင်းနဲ့ကော်မရှင်ရဲ့ထုတ်ပြန်ချက်မှာသိရှိရသည်ဆိုပြီးတော့ရေးသားဖော်ပြထားပါတယ်။ဒီနောက်ပိုင်းမှာဆိုတော့ဒီအဂတိလိုက်စားမှုနဲ့ပတ်သက်ပြီးတော့ဒီတိုင်ကြားတဲ့အမှုတွေကဒါအများကြီးပဲပေါ်ပေါက်လာတယ်ပေါ့နော်။ဒီပြည်သူတွေအနေနဲ့လည်းဒီလိုကိစ္စတွေတွေ့လို့ရှင်ဒီအဂတိလိုက်စားမှုကော်မရှင်ကိုဒါတိုင်ပြလို့ရတယ်ဆိုတာလည်းဒါပြည်သူတွေနဲ့ဒါပွင့်လင်းမြင်တာတယ်ပေါ့เนาะတိုက်ကြလို့ရနေပါပြီဟုတ်ကဲ့ပါရှင်အဲ့တော့ကျမတို့တွေဖတ်လာတဲ့သတင်းတွေကလည်းဒါများနေပြီပေါ့เนาะအကြောင်းအရာလည်းခက်ဆုံဆုံလင်းလင်းပါပဲနောက်တော့အခုဒီຢာဒီကလည်းမကြခင်မှာចောင်းဖွင့်တော့မဲ့ຢာဒီပေါ့เนาะဟုတ်ကဲ့အဲ့တော့ကျမတို့ရဲ့ဒီသတင်းစာဘောကဖတ်ဆရာများအစီအစဉ်ကိုဒီမှာကတ်တွန်းကာလူရဲ့လက်ရလေးနဲ့အဆုံးတက်လိုက်ချင်ပါတယ်ရှင်ကျမတို့နဲ့အတူတူကတ်တွန်းလေးကိုရှုစားကြည့်ရအောင်ပါရှင်ဟုတ်ကဲ့ပါရှင်ဒီနေ့အတွက်သတင်းသားဘောကဖတ်ဆရာများအစီအစဉ်ကိုဒီဒီမဲရန်နာခွင့်ပြုပါရှင်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်